အခုဆက်လက်ပြီးတော့လာပြေဝန်တို့တန်းချင်းညာရဲ့အထူးစီစဉ်တရက်ကိုကျင်ညာပေးချင်ပါတယ်ရှင်။အဲ့ဒီအထူးစီစဉ်ကတော့မြန်မာနိုင်ငံအနှံ့ပြားမှာရှိတဲ့အမျိုးသားအမျိုးသမီးတွေကြာနှစ်ပေါင်း30ကျော်ကြာလူသိညာစိတ်ဝင်စားခဲ့တဲ့တေးသချင်းကောင်းတစ်ပုဒ်ဖြစ်တဲ့မောင်လာပြေဝန်တို့တေးသချင်းကိုသေရင်ကိုမြင်ဝင်းကိုတိုင်းကိုပိုင်ဟန်ကိုပိုင်ဆိုင်နဲ့ရင်းစိမလိုင်းနဲ့တွဲဖက်ပြီးတော့တင်းစုံဖြော်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်အားလုံးမင်္ဂလာပါအခုမောင်းလာပြေဝန်တချင်အားကျွန်တော်မကြခင်ထွက်တော်မဲ့စောင်းသူလွန်ညင်စီစဲမှာတချင်အစ်စ်ကိုဘုံနဲ့အတူကျွန်တော်ပြန်ဆိုထားပါပါအခုကျွန်တော်ဗာချင်ပေါ့လေမောင်လာပြေဝန်ဒါလုံးနေအရင်ရကမောင်လာပြေဝန်မောင်ညာကိုစွန်တော့တဲ့ွယ်လို့ရဲ့ကဘာတက်မှာဆင်းရဲသူညဝမမျက်ရည်လေးလေးမောင်ဆုံးညတွေတော်ဘူးချီးစွန်ပေါ်ရဲ့မင်းငုံဟောဟောစွန်ရဲ့ချက်သွားမယ်လေဒီလူသားသက်သာကဘာကြီးလေလေဒီဝချွေမပုတ်ခန့်သေးရေလေလေစင်ခန့်ဆက်မဲမေလုံးလေးတော်လေဒီလူနဲ့သူတော်ချိုးညိုဝါချတိုင်းမှာမြေတရားကင်းလို့ဝေးပါစေ။ Oh ကျညာမြင်ရခဲ့မလာပြေဝန်သာလုံးနေရဲ့ညကမောင်လာပြေဝန်မောင်ရောစွန်ပေါ်ရဲ့မောင်လာပြေဝန်အလေလေမြေကဘာတစ်ဖက်ကိုသတော်သူဆုံးမသွန်တဲ့လေချိုးသ
Oh,
Yeah.